အခုကျွန်တော်တို့ဒီ kit စနစ်တွေတိုးတက်လာတာ ਨੇ အများပေါ့နော်ဒီ middle class ကလူငယ်တွေရောအာ upper class ပေါ့နော်အဲ class ကလူငယ်တွေရောပြောရရင်တော့ချမ်းသာတဲ့လူငယ်တွေရောအာတာမန်လူတန်းသားလူငယ်တွေရောဒီ night club တွေတို့ပြီးရင်ဒီအာ night life တွေကိုဖြတ်သန်းကြတာမျိုးတွေအများများတယ်နော်အဲ့ဒါတွေရဲ့နောက်ဆက်တွဲတွေကိုကျွန်တော်တို့နည်းနည်းလေးပြန်ပြီးတော့စဉ်းစားစရာလေးရှိနေတယ်ဗျာအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Lars of Conversation စစ်စီစဉ်အနေကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီ night life ပေါ့နော်အဓိက night life ရဲ့ယဉ်ကျေးမှုအာတိုးတက်လာတာ ਨੇ အများလူငယ်တွေရဲ့ဒီ club တွေ bar တွေအာအခုနောက်ပိုင်းဆိုရင်ကြားလာရတဲ့ဟာတွေက high can တွေလို့ဟာဗာမျိုးပေါ့နော်ဆိုတော့တမျိုးတွေကြားလာရတော့အဲ့မှာပြောစရာရှိလာတဲ့ဟာအထူးသဖြင့်ဒီလူလက်တန်းစားလူငယ်တွေပေါ့နော်အဲသူတို့တွေမှာဘာဖြစ်သလဲဆိုတော့ဒီချမ်းသာတဲ့လူတန်းစားလူငယ်တွေကိုဒီ online ပေါ်မှာ social media ပေါ်မှာမြင်ရတယ်မြင်ရတာ ਨੇ အဲ့မှသူတို့တွေလုပ်တဲ့ lifestyle ကို live လုပ်ချင်တယ် live လုပ်ချင်တဲ့အတွက်ကြောင့်မလို့ဒီ middle class လူငယ်လေးတွေရဲ့ဝင်ငွေကအများကြီးမရှိဘူးသူတို့ရဲ့ level တစ်ခုမှပဲရှိနေတယ်အဲ့ဝင်ငွေ ਨੇ မညီများတဲ့ဖောင်းဝေးရှိတယ်ရှိလာတယ်ဆိုတော့သူတို့ကနေ့တိုင်းလူလူဒါမှမဟုတ်တစ်ပတ်မှာ3ရက်4ရက်လောက်ဒီ club တွေသွားခြင်းနဲ့ night club တွေသွားခြင်းနဲ့အဲ့တော့ငွေယူဘယ်ကနေရှာကြမလဲဆိုတော့သူတို့ကဒီအကျွေးယူတာမျိုးတွေအာတစ်ဖက်ကနေပြန်ပြီးတော့ချီးတာမျိုးတွေအထိလှုပ်လာတာတွေကျွန်တော်ကြားရတယ်ဘယ်လောက်ထိအောင်ကြားရလဲဆိုတော့တချို့တွေဆိုရင်ဒီအာကိုယ့်ရဲ့လုပ်ငန်းခွင်ကနေပြီးတော့မှအငွေကြီးတွေကိုခိုးယူတဲ့အဆင့်တွေထိဖြစ်ကြတဲ့ဟာတွေကြားရတယ်။တချို့တွေကြတော့လေဒီဒီဘက်လူစီကနေပတ်စံကိုယူလိုက်တယ်။နောက်ထပ်လူတယောက်စီကိုပြန်ဆက်လိုက်တယ်။ဒီဘက်ဆက်ပြီးတော့နောက်တယောက်စီကနေပြန်ချီတယ်ဒီယူထားတဲ့လူဆိုတော့ဒီအကျွေးတန်နေရာထဲမှာလဲနေရမှာ။ဆိုတော့ဒီအကျွေးတန်နေရာသူတို့ရဲ့အာစီးပွားရေးလုပ်ဖို့အတွက်လားမဟုတ်ဘူး။ career life မြင့်တင်ဖို့အတွက်လားမဟုတ်ဘူး။ just ဒီနိုင်ပိုင်းစားလေး fun တကူဖြစ်ဖို့ပြီးရင်သူတို့တွေဒီ rich kid တွေနဲ့အတူတူရင်မောင်းတန်းပြီးတော့နေထိုင်နိုင်ဖို့ဆိုတဲ့အခါကိုသူတို့ပြကျင်လာလေးတကူတွေနဲ့သူတို့ကဒီအကျွေးတန်တရားတွေမှာလေပတ်နေကြ။အဲ့တော့ဒီမှာစဉ်းစားစရာရှိတဲ့ဟာကကျွန်တော်တို့ middle class လူငယ်တွေဒီ upper class လူငယ်တွေနဲ့လုံးဝမတူပါဘူး။အဲ့ဒါကိုကျွန်တော်တို့သတိထားရတယ်။ဥပမာဟို upper class ကလူငယ်တွေဆိုတဲ့ဟာကဗျာသူတို့ဒီအချိန်မှာဘလောက်သုံးနိုင်လဲပြီးသွားပြီဆိုရင်လေသူတို့အလုပ်ပြေလို့အတီတကြတစ်ခုခုလုပ်မယ်လို့စဉ်းစားလိုက်တာနဲ့သူတို့နောက်မှာ supportive ဖြစ်မဲ့ background ကြီးကကောင်းကောင်းဝင်ရှိနေပြီလားတစ်ခုခုလုပ်မယ်လို့သူတို့တန်နေထန်ချလိုက်တာနဲ့သူတို့နောက်ပိုင်းမှာဖြည့်ဆည်းပေးမဲ့သူတွေကအများကြီးရှိပြီလားကျွန်တော်တို့ဒီ middle class ကလူငယ်တွေကြတော့အဲ့လိုမဟုတ်ဘူးကိုကတစ်ခုခုကိုလှုပ်ချင်တယ်လို့ရည်ရွယ်ထားတာမျိုးရှိရဆိုရင်အဲ့ဒါကို supportive ပေးဖို့အတွက်ကိုမိသားကလည်းအဲ့လောက်အများကြီးမရှိဘူးကိုတိုင်းမှာလည်း safe လုပ်ထားတဲ့ saving လေးမရှိဘူးဆိုရင်တော်တော်လေးဒုက္ခရောက်ပါတယ်အဲ့တော့ကျွန်တော်တို့ကကိုယ့်ရဲ့ career life ကိုမြင့်တင်ဖို့လို့အာကိုယ့်ရဲ့ dreams တွေကိုပေါ်အကောင့်ထဲပေါ်ဖို့ဆိုတဲ့ဟာကမလွယ်ကူတဲ့အနေအထားမျိုးကိုရောက်သွားနိုင်တယ်ဆိုတော့ဒီမှာကျွန်တော် personal finance တို့ဘာလို့လုံဟာမျိုးအကြီးကြီးပြောနေတာမျိုးမဟုတ်ဘူးညာဆိုတော့ကျွန်တော်တို့ရဲ့ဒီအာလုပ်နေတဲ့ဟိုဟာ freelance ပဲလုပ်နေ employee ပဲလုပ်နေကိုယ့်ရဲ့ဝင်ငွေလေးနဲ့ညီမျှတဲ့ထွက်ငွေဆိုတဲ့ဟာကိုကျွန်တော်တို့ကအာကန့်သတ်ထားဖို့လိုတယ်savings တွေဆိုတာအတိုင်းအတာတစ်ခုတည်းကျွန်တော်ကရှိကိုရှိထားရမယ် savings ကိုငွေသားနဲ့ safe လုပ်လို့နာမမဟုတ်ရွှေကိုပဲရသလောက်ကလေးနဲ့ရွှေလေးတွေဝယ်ပြီးစုမှာပဲဖြစ်ဖြစ်ဆိုတော့ဒါမျိုးတွေကိုကျွန်တော်အချိန်အတိုင်းအတာတစ်ခုတည်းလှုပ်လာပြီဆိုတော့ကျွန်တော်ကငွေအလုံးရင်းတစ်ခုရလာပြီအဲ့အချိန်မှာကျွန်တော်တို့ကကိုယ့်ရဲ့ dreams တွေကိုပုံပေါ်မယ်ဆိုရင် account ထဲပုံမယ်ဆိုရင်ကျွန်တော်သုံးလို့ရတယ်အဲ့လိုမှမဟုတ်ဘဲနဲ့ဒီအခု club ယဉ်ကျေးမှုတွေပေါ့နော် night life ယဉ်ကျေးမှုမှာဖြစ်ပေါ်လာတဲ့ဟာကတာမန်ဒီလီကာရီအယ်လ်ကိုဟောလီတောက်သုံးတာရဲ့အပြင်ဟိုဘက်ကိုရောက်သွားပြီအာဒီဆေးတွေဘာတွေတုံးဆွဲမှုတွေအစားချားနေရတယ်ဆိုတော့ဒီဟာတော်တော်ဆိုးွားတယ်ဗျနောက်ထပ်ဒီကျွန်တော်တို့လူငယ်တွေဂျာထဲမှာဒီ night life ပြဿနာနဲ့အတူတူနောက်ထပ်အခုပြန်ပြီးတော့အာခက်ထလာတဲ့ဟာဘာလဲဆိုဒီနှလုံးတို့သုံးလုံးတို့ပြန်ချားနေရတယ်ဗျကြားထဲမှာဒီဟာကြီးကဟိုပျောက်တလောက်ကြီးကိုညိန်နေပြီးရမှာအခုဒီနှစ်ပိုင်းထဲမှာဆိုရင်ပုံပြီးတော့ချားလာရတယ်အဲ့ဒါဗျကျွန်တော်တို့ငငယ်တုန်းကဆိုရင်ဒီအဲ့တုန်းကတော့နှလုံးထက်ဆိုင်သုံးလုံးပေါ့နော်သုံးလုံးနဲ့ဒီဘဝပြတ်သွားတဲ့လူတွေ
အများကြီးကျွန်တော်မြင်မှုတယ်ကျွန်တော်တို့နယ်မှာဒီသုံးလုံးကြောင့်မလို့အာအိုးမဲ့အိမ်မဲ့ဖြစ်သွားတဲ့သူတွေဆိုတာလည်းအများကြီးကျွန်တော်တွေ့ဘူးလေဗျဆိုပြီးခဲ့တဲ့ဒီတစ်နှစ်ဝန်းကျင်အတွင်းမှာကိုပဲကျွန်တော်မိတ်ဆွေတယောက်ဆိုရင်အာသူ့အမျိုးသမီးရပါတော့အထူးသဖြင့်တော့သူတို့လင်မယားနှစ်ယောက်စလုံးပါပဲဒီနှလုံးတွေချဲတွေထိုးကြတယ်ထိုးရနေအာရလာတဲ့ income နဲ့မညီများလောက်အောင်သူတို့တွေထိုးတဲ့ဟာတွေများလာတယ်များလာတော့အကျွေးတွေပြီလာတယ်အဲ့တော့ဘာလုပ်သလဲဆိုတော့သူတို့တွေဒီအဲ့ရနေပြီးတော့မှမူရစေဝါရောင်းဆွဲရောင်းတဲ့ level ကိုရောက်သွားကြတယ်အဲ့ရနေပြီးတော့မှသူတို့ဟိုအဖမ်းခံလိုက်ရတယ်အခုဟိုပြောရရင်တော့ကလေးလေးတွေလူငယ်သူတို့သားသမီးတွေဆိုတယောက်ဆို10ကျော်တယောက်ဆိုရင်ဒီ10နှစ်တောင်မပြည့်လောက်သေးတဲ့အရွယ်လေးရှိနေတာဆိုတော့အဲ့ကလေးတွေအပြင်မှာကြံခဲ့တယ်သူတို့ကအထဲမှာလင်းမယားနဲ့အောင်ဆိုလို့ဆိုတော့ဟိုဘဝလုံးဝကြီးကိုပြတ်သွားတဲ့အနေအထားမျိုးတစ်ခုရောက်သွားတယ်ဆိုတော့ဒီနှလုံးလို့သုံးလုံးလို့ဆိုရယ်ဒီလောင်ကစားတွေကလည်းကျွန်တော်တို့တကယ်တော့ဟိုကိုအနည်းဆက်ဆုံးပြောပြရင်ဗျာခင်ဗျားတို့တစ်နှစ်ပတ်လုံးကိုထိုးမဲ့ငွေကြေးပမာဏကိုသာစုထားရင်ကိုတစ်ခါနှစ်ခါပေါက်တာနဲ့ရှင်ကြီးလာအဲ့ထက်ပိုများတယ်ဆိုတော့ဟို possibility အရာရော probability အရာရောကြည့်မယ်ဆိုရင်ဒီဟာကိုကိုပေါက်နိုင်ခြေကအရင်နေပါတယ်ဆိုတော့အဲ့အီဒီပေါ်မှာသွားပြီးတော့မှပတ်စံလေးရင်းနေနေတာအဲ့ပုံမှာသွားပြီးတော့မှသုံးဖြုံးနေတာကြီးကအဆင်မပြေဘူးဒါကြီးကပြင်လူကိုဆွဲလန်းစေတယ်ကအဲ့ဒါကြီးတွေနဲ့ကျွန်တော်တို့ငွေချေးကြီးတွေကိုဖြုံးတီးနေတာကြီးကိုကျွန်တော်လူငယ်တွေကိုမလုပ်ဖို့အတွက်ကိုကျွန်တော်ဒီကနေပြီးတော့မှအတိပေးပြင်ပါတယ်ဒါကျွန်တော်ဆုံးမစာပြောနေရလဲမဟုတ်ဆုံးမစကားပြောနေရလဲမဟုတ်ဘူးဗျာကျွန်တော်အဲ့လိုမျိုးဆုံးမရတာကိုကြိုက်တဲ့သူလည်းမဟုတ်ဘူးဒါပေမဲ့တကယ်မှာဒါမျိုးတွေမြင်နေရတဲ့အတွက်ကြောင့်မလို့ကျွန်တော်လည်းစိတ်မကောင်းဒါမျိုးတွေလည်းမဖြစ်စီချင်းဟိုဒီအကျွေးကိစ္စရယ်နှလုံးသုံးလုံးကိစ္စရယ်ကတအားကိုကြားနေရတချို့တွေဆိုရင်သူတို့ရဲ့တငယ်ချင်းအချင်းချင်းကြားမှာကိုဒီလောက်တပတ်ကိုနှစ်ခါသုံးခါလောက်နှစ်ခါသုံးခါကိုမပေါ့သုံးလေးခါလောက် club တွေသွားနေတယ်ဆိုတော့ဘယ်ဟာပတ်စံနေလဲသူတို့ရားတဲ့လားစံနဲ့သူတို့ရားတဲ့ပတ်စံနဲ့ဘလို့သုံးဆွဲနေတယ်လဲဆိုတဲ့ဟာစဉ်းစားလို့တော့မရအောင်ဆိုတဲ့ဟာအများကြီးရှိလာတယ်ဆိုတော့ကိုဒီဟာသုံးအမြဲတမ်းသုံးဆွဲမယ်ဆိုမလုံလောက်တဲ့ပတ်စံမလုံလောက်တော့ဘူးဆိုတော့သူရရနင်းနေရှာတော့မှာအဲ့ဒီအချိန်မှာကိုယ့်ရဲ့ ethical ပြဿနာတွေကိုယ့်ရဲ့ ethic ဘိုင်းဆိုင်ရာထိခိုက်မှုရှိလာမယ်ကိုယ့်ရဲ့physical health အတွက်လည်းထိခိုက်မှုရှိလာမယ်ကိုယ့်ရဲ့ကျန်းမာရေးအတွက်လည်းထိခိုက်မှုရှိလာမယ်အကုန်လုံးမှာထိခိုက်မှုတွေအများကြီးရှိတယ်ဆိုတော့ဒီ night life ကိုမပြောပါနဲ့လို့ကျွန်တော်ပြောပြီးတော့တားဆီးနေတာလည်းမဟုတ်ဘူးဟိုကိုယ့်ဟာလေးနဲ့ကိုယ်သူ့အတိုင်းတာလေးနဲ့သူကိုယ့်အတွက်အန္တရာယ်မရှိမဲ့အနေအထားမျိုးလေးနဲ့ပြောပါရဲဆိုရင်ဒါလူငယ်တမာဘာ okay ပြဿနာမရှိဘူးအမေဒီဟာကကိုယ့်ရဲ့ဟိုcareer life ကိုယ့်ရဲ့ total မှုတစ်ခုလုံးကိုယ့်ရဲ့ဘဝတစ်ခုလုံးဖြတ်စင်းတဲ့အနေအထားမျိုးထိရောက်အောင်တော့မသွားကြဘူးကျွန်တော် request လုပ်ပြရစေဆိုခင်ဗျားတို့လည်းဒီ night life တွေနဲ့ပတ်သက်တဲ့ကိုယ့်ပတ်ဝန်းကျင်မှာဖြစ်ပျက်သွားတဲ့အဖြစ်အပျက်တွေနေဒါမှမဟုတ်ဒီနှလုံးထိသုံးလုံးထိနဲ့ပတ်သက်ပြီးတော့မှဖြစ်ပျက်နေတဲ့အဖြစ်အပျက်တွေလူငယ်တွေကြားထဲမှာဖြစ်ပျက်နေတဲ့ဟာလေးကိုဝင်မြပေးချင်တာရှိရဆိုရင်အောက်ခ comment မှာဝင်ရောက်ဆွေးနွေးဝင်မြပေးလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ